မင်္ဂလာပါ EV's Kitchen ကနေကြိုဆိုပါရစေ။မအီတို့ဒီနေ့မှာစားကောင်းတဲ့ sausage roll လုပ်ကြည့်ကြရအောင်နော်။ဒါကတော့ပါဝင်ပစ္စည်းတွေပေါ့။ဘယ်ဘက်ကဟာ bread crumb ပါမယ်။အလဲကဟာ tofu ပေါ့နော်။ပြီးတော့ကြက်သွန်နီနှုံဆင်းထားမယ်။ကြက်သွန်ပြူလည်းပါမယ်။ celery လည်းပါမယ်။ပါဝင်ပစ္စည်းအသေးစိတ်ကိုတော့ရေးထားတယ်နော်။ပထမအဆုံးဒီအိုးထဲမှာစီစပွဲစွန်းတစ်စွန်းလောက်ကိုအပူပေးမယ်။ပြီးလို့ရှိရင်ကြက်သွန်နီကြက်သွန်ဖြူနဲ့ celery အဲ့ဒါလေးတွေကိုနွမ်းလာအောင်ကြော်ပေးမယ်ဒီလောက်အနေထားလေးနွမ်းသွားပြီဆိုရင်ချလို့ရပြီနော်အမှန်မှာ sausage roll လုပ်တာလွယ်ပါတယ်အကုန်လုံးကရောနေလိုက်ရုံပဲဒါလေးတွေကိုခဏအေးခံထားမယ်ပြီးလို့ရှိရင်အမဲသားဒါ200 gram ပေါ့နော်မအီကတော့အစီပါတဲ့အမဲသားကိုသုံးပါတယ်ပြီးရင်ကြက်ဥတစ်လုံးကိုလည်းဖောက်ထည့်ပေးမယ်နောက်ပြီးတော့ bread crumb ကိုထည့်ပေးမယ်တိုဟူပေါ့ဒါမဲ့အသုံးတဲ့တိုဟူကတော့ဒီ silken tofu လို့ခေါ်မလားအဲ့လိုမျိုးအရင်ပျော့ပျော့တိုဖူလေးကိုသုံးတယ်100 gram ခုနကကြော်ထားတဲ့ကြက်သွန်အဖြူနေရဲ့ celery တွေကိုရောထည့်ပေးမယ်ပြီးလို့ရှိရင်အမဲသားနဲ့လိုက်အောင်အတွက်မအီက oregano ကိုသုံးပါတယ်ဒါကတော့လက်ဖက်ရည်စွန်းတစ်စွန်းပေါ့နော်အဲ့ဒါကိုထည့်ပေးမယ်ပြီးလို့ရှိရင်စားလက်ဖက်ရည်စွန်းတစ်စွန်းလောက်ကိုလည်းထည့်ပေးမယ်နောက်ဆုံးမှငရုတ်ကောင်းမှုန့်နည်းနည်းကိုရောထည့်ပေးမယ်ပြီးတော့စီလဲစပွဲစွန်းတစ်စွန်းကိုရောထည့်ပေးရမယ်ဒီနေရာမှာကိုကြိုက်တဲ့အသားကိုသုံးလို့ရတယ်နော်ကြက်သားတို့မဟုတ်ဝက်သားပေါ့ဝက်သားဆိုရင်အစီပါတဲ့ဟာကိုသုံးပြီးရင်ပိုကောင်းတယ်ပြီးရင်အားလုံးကိုရောနေပေးလိုက်ရုံပဲလက်နဲ့သမအောင်နေပေးတယ်လုံးဝစီးသွားအောင်ပေါ့နော်အထဲမှာ bread crumb လည်းပါတဲ့ခါကျတော့သူကစီးစီးလေးဖြစ်သွားတယ်ဒါဆိုရင်တော့အစားတုပ်ဖို့လို့အစင်းသင်းဖြစ်နေပြီနော်ဒီမှာမအီသုံးတဲ့ puff pastry က8လက်မပတ်လဲ4000 puff pastry ပေါ့အဲ့ဒါကိုနည်းနည်းပျော့သွားအောင်ရေခဲတစ်တာတွေကနေ7မိနစ်လောက်ကြိုးပြီးတော့အပြင်ထုတ်မယ်ပြီးလို့ရှိရင်ခုနကလှုပ်ထားတဲ့ဒီအမဲသားရောနေထားတဲ့ဟာကိုတင်ပေးမယ်ပြီးရင်အစွန်းတစ်ဖက်ကိုကြက်ဥရည်လေးတုပ်ပြီးလိမ့်လိုက်ရုံပဲအခုသုံးတဲ့ recipe အတွက်ဆိုရင်မအီရိုကဒါမျိုး2ခုရတယ်ပေါ့8လက်မပတ်လဲ pastry 2ခုစာရတယ်ဒီထက်များများလိုချင်ရင်အချိုးအစားတွေကိုနှစ်ဆတိုးပေးလို့ရတယ်အခုတော့ဒီဘက်အစွန်းမှာကြက်ဥရည်သုံးမယ်ပြီးလို့ရှိရင်တဖြည်းဖြည်းလေးယူလာမယ်ဒါလိုက်တာ Swiss roll လို့တလောက်မခက်ပါဘူးเนาะဟိုကမှcream နေပါနဲ့ဆိုတော့ထင်းရခက်နေသေးတယ်ဒါလေးကတော့အသားလေးလေးလိုက်ရုံပဲဒီလိုအနေထားရသွားပြီဆိုရင်ကိုကြိုက်သူလို့အရွယ်အစားပုံဖြတ်ပေးလို့ရတယ်ပေါ့ရှည်ရှည်ကြိုက်ရင်လည်းရှည်ရှည်ဖြတ်ပေါ့မအီကတော့ဒီဟာကို9ပိုင်းရအောင်ပိုင်းလိုက်ပါတယ်ဒါလုံနေတော့မှ oven ကို180 degree centigrade ကြိုပြီးတော့အပူပေးထားရမယ်နော်ပြီးရင်ဖြတ်ထားတဲ့အပိုင်းလေးတွေကိုဘန်းပေါ်မှာတင်မယ်ကြက်ဥရည်တုပ်ပေးပြီးရင်တော့မုံဖို့လို့ရပြီနာရီဝက်လောက်ဖုတ်ပေးရပါမယ်နာရီဝက်ကနေမိနစ်40ပေါ့နော်အချိန်လေးကိုနည်းနည်းကြည့်ပြီးတော့ဖုတ်ပေးပါ
ဒါကတော့မုံဖုတ်ပြီးသွားပြီပေါ့မအီကတော့35မိနစ်လောက်ဖုတ်လိုက်ပါတယ်ဒါကိုလုံးဝအေးခံသွားပြီးရင်တော့စားလို့ရပါပြီအားလုံးပဲသဘောကျမယ်လို့ထင်ပါတယ်နော်မန်ရဲ့ recipe ကိုသဘောကျတယ်ဆိုရင်တော့ YouTube မှာ like and subscribe လုပ်ပေးကြအောင်เนาะမေးစရာရှိတဲ့မေးခွန်းလေးတွေကိုတော့မန်ကို message ပို့ပြီးမေးနိုင်ပါတယ်အားလုံးပဲသဘောကျမယ်လို့ထင်ပါတယ်เนาะ